Hey, upon them, Yayame, send a good far to Yidavare, and I think I tell you, no? The Ayi, the Gakura, I tell you my Kuvare, I tell you, a good far to the Alpha for the Tibet. The outer machine, the Jobby, Jare machine, the online Luaku, people are the Alpha for the Tibet. Is this figure correct? Yep. Can you ask to Zalmanu if he thinks this is correct? Because this is just our interpretation. ဒါကြတော့သူတို့ဘက်ကဟိုလောက်ထားတဲ့ထင်မြင်ချက်ပေါ့ဒါမှန်လားမှားလားဆိုဆရာအနေနဲ့ဘယ်လိုမြင်ပါလဲတဲ့အကုန်လုံးတော့ဟိုဒါတော့ဟိုက generally အနေနဲ့တော့ဒါဟိုကယူထားတာပေါ့လေအမှန်ကတကယ်ဒီမှာကတဲကြောနဲ့ဒီရှုံလွှာတွေနောက်ကအောက်ခံကြောက်တွေဒါတွေကအောက်မှာရှိနေသေးတယ်ခင်ဗျာဆရာခွေးတွေဒါနောက်ဘက်တော့ဆိုရေးထားသေးတယ်နောက်မှာအောက်မှာသမီးရကြိုက်လား Yeah, it's true. It's okay. It's correct. They have clay. Yeah, I catch up. Yeah, yep. So That matched. This is also meant to be a sort of a characteristic picture. It's not exact, right? We need to have something that approximately works. And you've got an upper aquifer here and alluvium. This region could be, quite dry, or it could be wet. Underneath, you may have a clay aquitard, and then you have bedrock, basement rocks, granite that could be fractured, and you could have an aquifer here. အဲ့ဒီအောက်မှာတော့အညိုရောင်နဲ့ရေးထားတာတော့ကလေးအပီတတ်လို့ရေးထားပါတယ်။အမှကလေးဆိုတာကျွန့်ကြောက်ပေါ့။ကျွန့်ကြောက်မှာကျတော့သူ့ထဲမှာငကိုတွေကရေးပါတယ်။ဒါပေမဲ့ရေကိုသင်္ခါထုတ်ယူပေးနိုင်ခြင်းမရှိတာကိုအပီတတ်လို့ဒါဟိုက်လို့ပြောလို့ဒီမှာတော့ပါတယ်။နော်။ကလေးကအပီတတ်ဖြစ်ပါတယ်။သူ့ထဲမှာငကိုတွေကကလေးမှဆိုကျွန့်ဆိုရင်ကျွန်တော်ရေလေးတွေကတော့ပါတယ်။ဒါပေမဲ့ရေထုတ်ယူပေးနိုင်ခြင်းမရှိလို့အကူတက်လို့ခေါ်ပါတယ်ဒီအောက်ဆုံးမှာတော့ဒါကျွန်တော်တက်တဲ့ချင်းကြောင်မှဂရနိုက်လို့ပြောတယ်ငကိုတွေကသူ့ထက်မှာငကိုတွေကလည်းရေမပါဘူးဟိုရေလေထုတ်ပေးနိုင်တယ် Better for him to explain. I'll ask him to explain. So sometimes you might be concerned with the upper aquifer. Perhaps sometimes, also when this dries up, then you want to find this lower aquifer. That means that you need to drill deeper, and you need to decide where to drill. The blue one? Situation, sorry, so there's the deeper aquifer. So that sand aquifer can be there also like that? It's like there are two. It's like there's two different... Deeper also. We're interested in the deeper one, the blue one, not the sand. Okay. So သူကပြောတာကိုဒီအပြာရောင်ကြတော့ဒီခုနဆရာပြောသွားတဲ့ဟို sand aquifer ပေါ့အဲ့ဒါကြတော့အပေါ်ဆုံးမှာရှိတဲ့ဥစားပေါ့နော်ဟိုတဲဥစားဖြစ်တဲ့ခါကျတော့ဟိုရေအောင်လွှာပေါ့ဒီအဲ့ဟာပဲအောက်မှာဒီနည်းနည်းပို့နှက်ပြီးတော့နေရာမှာလည်းရှိနေတတ်တယ်ပေါ့နော်သူတို့ကြတော့ဘာကိုစိတ်ဝင်စားဆိုအဲ့အောက်ကဟာကိုသူတို့စိတ်ဝင်စားတာပါတဲ့ You notice... Can I wait? He will confirm. သူကဒါဟိုရှင်းပြတာပြီးလို့ကျွန်တော်တို့စီမှာရှိနေတဲ့အများအပြည့်ရှိနေတဲ့ဒီမြေအောက်မှာရှိတဲ့ကြောက်လွှာရဲ့အမျိုးအစား0မီတာကနေစလိုက်ရင်တဲ့ 3.15 မီတာဆိုတာ7လောက်အတွင်းမှာအဲ့ဒီခုန alluvium and laterite deposit ဆိုတာကတနုကြောင့်နဲ့ laterite ဆိုတာဘုံကြောရှိတယ်အဲ့ဘုံကြောကြားထဲမှာ sand aquifer ဆိုတာတဲပါတော့ရေအောက်မှာတွေ့ရှိရတယ်အဲ့ဒီတဲတော့ပါတဲ့ရေအောက်မှာဆိုတာပမာဏအဖြစ်လည်းနည်းတယ်သူ့ကို share လို့ကြည့်ဝဲလို့ခေါ်တဲ့တွင်းပိန်ကြီးသူကလက်တူးတွင်းတွေတောက်ဝဲလေးကိုရတဲ့နေရာမျိုးအဲ့ဒီကနေအောက်ကိုဆင်းလာရင်ကလေးအပီတက်ဆိုတာရွှန်သေးဆန်တဲ့မြေနဲ့နောက်laterite sand clays or sandstone ဆိုတာပဲဆန်တဲ့ကြောက်တွေပဲဆန်တဲ့ကလေးဆန်တဲ့ရွှန်သေးတဲ့ပဲနဲ့ရောနေတာရွှန်နဲ့ကြောက်နဲ့ရောနေတာလေပဲနဲ့ကြောက်နဲ့ရောနေတဲ့အလွှာတစ်လွှာရှိပါတယ်တဲ့အဲ့ဒီကနေမှ
20.7 meter ဆိုတာ65ပေပေါ့ပေအားဖြင့်65ပေလောက်အောက်ပါမှာကျတော့အဲ့ဒီမှာအကွီဖာရှိတယ်အဲ့ဒီအကွီဖာကကျတော့ဘယ်ကြားမှာရှိလဲဆိုတော့ bedrock slate or granite ဆိုတာ slate ဆိုတာတင်မုံကြောက်ကိုပြောတာ granite ဆိုတာတော့မြေတင်ကြောက်ကိုပြောတာအဲ့ဒီကြောက်တော့ကြားထဲမှာမှ Did you well လို့ခေါ်တဲ့အကွီဖာရေအောက်မှာကြီးစားကြီးရှိတယ်ကျွန်တော်တို့ရှာရင်အဲ့ဒီဟာကိုရှာမှသူက main resource လို့ခေါ်တဲ့ရေ source တစ်ခုရမှာအပေါ်ကဟာလက်တူးရင်းနေဖြစ်တဲ့အတွက်နေရာလေးဆိုခန်းချောက်နိုင်တယ်ဒီအောက်ကကောင်ကကျတော့အပေါ်ကဟာကိုတွေ့ရင်ဒီ shallow well လို့ခေါ်တဲ့တွင်းတိမ်တွေမှာအဆင်ပြေတယ်အောက်ကဟာ deep well လို့ခေါ်တဲ့တွင်းလက်တွေမှာအဆင်ပြေတယ် shallow well deep well ဆိုတာပေနဲ့တိုင်းတာမဟုတ်ဘူးခုနပြောတဲ့ impermeable layer လို့ခေါ်တဲ့ရေမဖြတ်စားနိုင်တဲ့အလွှာတစ်ခုကခံနေတယ်အဲ့ဒီပေါ်မှာရှိတဲ့ရေဒီ shallow well အဲ့ဒီ impermeable layer လို့ခေါ်တဲ့ granite ကဲလို့ကြောက်တော့ဖောက်လိုက်တော့မှ slate ပေါ့တင်မုံလို့ပြော slate အဲ့လိုတော့ဖောက်လိုက်တော့မှအောက်ကဒီပါစစ်လို့ရတယ်အဲ့ဒီကောင်ကြီးရေအောင်းမှာဖြစ်တယ်အဲ့ဒီကောင်ကြီး page ပေါ့ခုနကရေရောဆက်နေတဲ့ဟာအဲ့ဒါကိုပြောတာဒါကျွန်တော်တို့က general ပြောတာဒီဟာတခုကျွန်တော်တို့မွန်စတိတ်မှာမွန်ပြည်နယ်မှာရှိတဲ့မြေသွားတွေကဒီလိုသဘောတရားရှိတယ်လို့ရှင်းပြတာเนาะ Thank you. I will assume this slide has now been explained. So here's our project plan. Our approach is the following, that we want to train the local state water stakeholders here, that's the DRD and the university, about the problem of finding water and how to use geophysical equipment most effectively. We want to provide online training materials. By online, I mean computer access. We want to bring modern DC equipment to Mon State. That's what that box is. We're going to do DC surveys in hopefully up to maybe 20 villages in Mon State. We'll provide open source software to analyze the data, to process the data and visualize it, and then ultimately drill wells based on DC interpretation. So ဒါကတော့ project plan ဖြစ်ပါတယ်ပေါ့နော်ဒီ project ကိုမှာပါတဲ့ဟာကြတော့သူပြောတော့ဒီ approaches တွေကကြတော့ဒီချင်းကပ်ပုံချင်းကပ်နည်းတွေပေါ့နော်နံပါတ်1ကကြတော့ဒီရေနဲ့ဒီ data အတွင်းမှာရေရရှိအတွက်လှုပ်နေတဲ့လူတွေကိုသူတို့ကဟိုသင်တန်းပေးဖို့ပေါ့နော်သင်တန်းကောင်းကောင်းပေးဖို့ပြီးတော့နောက်တစ်ခုကကြတော့ဘာလဲဆိုတော့ online ကနေonline နဲ့တစ်ဆင့်ဒီ computer သုံးပြုပြီးတော့မှသူတို့စီ materials training materials တွေကိုပံ့ပိုးပေးဖို့နောက်တစ်ခုကြတော့ DC equipment ဆိုတော့ချစ်မှာတွေ့တဲ့ set ပေါ့နော်ဒီ set ကိုမွန်ပြည်နယ်ယူဆောင်လာဖို့ဆိုတော့နောက်ထပ် approach တစ်ခုပါပါတယ်နောက်တစ်ခုကဒီ DC surveys ပေါ့ဒီစစ်တမ်းကောက်ချက်တွေလုပ်မယ်ပါလုပ်မယ်ဆိုတော့သူတို့ညွှန်လင့်ထားတာဒီရွာပေါင်း20လောက်ပေါ့နော်ရွာပေါင်း20အတွင်းမှာဒီ DC surveys တွေလုပ်မယ်ဒီမွန်ပြည်နယ်မှာရှိတဲ့ရွာတွေပေါ့နောက်တစ်ခုကျ open source software ဆိုတာကတော့ data ကောက်ဖို့အတွက်လုပ်တဲ့ခါမှာအဲ့ဟာတွေသုံးဖို့သူပြပါလိမ့်မယ်အဲ့ဟာကိုကောင်းကောင်းသုံးတတ်ဖို့နောက်တစ်ခုကျတော့ဘယ်လိုမျိုး process ပေါ့ process လုပ်ရမလဲဆိုတာဟာမျိုးရဲ့နောက်တစ်ခုက process လုပ်ပြီးနောက်ပိုင်းမှာလည်းဘယ်လိုမျိုးပုံဖော်ပြီးတော့ဟိုအဖြေထုတ်ရမလဲဆိုတဲ့ဟာလည်းပါလာမယ်နောက်တစ်ခုကျတော့အဲ့နောက်ပိုင်းမှာကျတော့ဗာလဲဆိုတော့ twin 2တဲ့ခါမှာဒီ DC နဲ့ပတ်သက်တဲ့ဒီဟိုအတိတ်ပဲပေါ်ဆောင်ထားတဲ့ဒီဟိုဘယ်လိုလဲ result ထုတ်ထားတဲ့ပုံမူတည်ပြီးတော့ဘယ်လို twin 2ရမလဲဆိုတဲ့အဆင့်တီပေါ့နော်အဲ့ဒါသူရဲ့ approach တွေပေါ့ဖြစ်ပါတယ် An important part of this picture here is that you notice that the earth is not layered in its entire width. This sand aquifer stops in the top, and in the bottom the deeper aquifer isn't here, it only starts here. So the earth is not one-dimensional, it's not laterally continuous. So သူပြောတာဒီပုံမှန်မြင်တဲ့အတိုင်းပဲပေါ့နော်ဆရာတို့စင်မမြင်တဲ့အတိုင်းပဲသူကမြေလွှာတွေကကြတော့အမြဲတမ်းဒါလွှာပြီးဒီလွှာဒီလိုမျိုးလာမယ်အစင်လိုက်အမြဲတမ်းနေရာတိုင်းမှာဒီလိုလာမယ်လို့တော့ဆိုလို့မရဘူးပေါ့เนาะဘာလို့ဆိုတော့ဒီပုံမှန်ပြတဲ့အတိုင်းမှာဆို sand aquifer ဆိုရင်အဲ့မှာဆုံးသွားတယ်ဟိုဘက်မှာမရှိတော့ဟိုအောက်မှာသွားပြီးပြန်စပြန်အဲ့လိုပုံစံမျိုးလေးဆိုတော့အမြဲတမ်းညီတူညီမျှအမြဲတမ်းဖြစ်မနေဘူးပေါ့เนาะမြေကြီးရဲ့မြေပြင်ရဲ့အနေအထားပေါ့ So with the new equipment we're going to collect data that's very different than what you usually collect.
And it's going to allow us to make a picture of the Earth that looks perhaps something like this. It changes from the left side, so from here to here, it's different. The Earth changes as we go along. This is the horizontal direction, and things are changing both vertically and horizontally. So the မြေပြင်ရဲ့အနေထားဒီမြေအောက်ရဲ့အနေထားကြတော့အလျားလိုက်ရောဂျောင်လိုက်ရောသူကပုံမှန်မြင်တဲ့အတိုင်းပေါ့နော်နောက်ဆုံးဒီ PC equipment သုံးပြီးတော့တိုင်းတဲ့ခါကျဒီလိုပုံလေးထွက်လာမယ်ပေါ့ဒီလိုပုံလေးကြတော့ဒါကဘေးတိုက်အနေထားပေါ့ကြည့်လိုက်ခြင်းအပြင်မြေရဲ့အနေထားကမတူဘူးပေါ့တနေရာနဲ့တနေရာဒီဘက်ဘက်ချမ်းမှာရှိတဲ့ဟာဒီညာဘက်ချမ်းကအစွန်နဲ့ပုံစံချင်းမတူအနေထားချင်းမတူဘူးဆိုတာတွေ့ရလိမ့်မယ် So if you drilled a well here and you hit water, that doesn't mean I can go 100 feet this way and drill and hit water, because the Earth has changed. So အဓိကပြောချင်တာဒီတနေရာမှာရေတွင်းတူးလိုက်ရေထွက်တယ်ပေါ့နောက်တနေရာမှာရွှေ့ပြီးတူးနေရေထွက်ပါမယ်လို့တော့မျှော်လင့်လို့မရဘူးဆိုတဲ့သဘောပေါ့အနေထားပြောင်းမယ်ဆိုတဲ့ဟာကိုသူရှင်းပြတာပါ So I think you should point out that the color doesn't reflect that the blue is water. Oh, yeah. Yeah, never mind. Oh, okay, that might be a little confusing. Oh, is it? Okay. So what we're looking at, this is a picture of electrical resistivity, okay? And the color blue does not reflect water. It's So- blue, it's high resistivity. Maybe point to the legend. Yeah, I can't read the legend. Anyway, that's fine. So this is at this point a picture. We're going to work with pictures like this and look at the electrical resistivity of the Earth and try to make a geologic and then a hydrogeologic interpretation. So the electrical resistivity သုံးပြီးတော့ပေါ့သူကပြောချင်တာဒီအပြာရောင်ပြရတယ်ဆိုတာရေပဲလို့သူပြောလို့ချင်တာမဟုတ်ပါဘူးပေါ့နော်ဒါနဲ့ပတ်သက်ပြီးတော့တောက်လျှောက်ဟိုလာပါလိမ့်မယ်ဒီဟာကိုဒီပုံဘယ်လိုသုံးချမလဲဘယ်လိုမျိုးအဓိပ္ပာယ်ဖွင့်မလဲဘယ်လိုမျိုးအဓိပ္ပာယ်တက်ရောက်တယ်ဆိုတာနောက်သိစိတ်ပြီးတော့သင်ပါလိမ့်မယ် So our overall project goals from the GWB or Geoscientists Without Boarders is to help you transition from the many hand-dug wells in shallow aquifers to go from that to digging deeper wells to find the aquifers that are at depth, have higher capacity and higher water quality. So အဓိကသူရဲ့ဒီဟို project ရဲ့ goal ပေါ့နော်သူရဲ့ဟိုရည်မှန်းချက်တစ်ခုကဘာလဲဆိုရင်ဟိုရွေချက်တစ်ခုကဘာလဲဆိုတော့ကျွန်တော်လက်တူတွင်းနေပေါ့လက်တူတွင်းဆိုခုနကပြောတဲ့ဟိုရေအောင်လွှာမှာပဲရလိုက်တဲ့လက်တူတွင်းတွင်းတိမ်ဆိုခုနကပြောတဲ့တွင်းတိမ်ပေါ့နော်အဲတွင်းတိမ်မှာရတဲ့တွင်းနေတူးမဲ့အစားပေါ့နော်ဒီကနေကူးပြောင်းပြီးတော့တကယ့်ကိုဟိုဘယ်လိုလဲ data ကိုအခြေခံပြီးတော့မှရှာဖွေပြီးတော့ground water ပေါ့နော်မြေအောက်ရေကိုရှာဖွေမယ်ပြီးတော့တကယ်ကိုပို့ပြီးတော့ကောင်းမွန်တဲ့ရေရည်သွေးရှိတဲ့ဟာတကယ်ကိုကောင်းမွန်တဲ့ရည်သွေးရှိတဲ့ဟိုရေရရှိရေးပေါ့နော်အဲ့လိုပုံစံမျိုးအသွင်ကူးပြောင်းဖို့သူတို့ရဲ့ goals တစ်ခုဖြစ်ပါတယ်ဒါ So we want to combine the geophysics and the groundwater hydrology together because this is a problem that requires geology, hydrogeophysics and geophysics to work together to have success. And for that we need educational resources, tools for working with data and tools to working with people and experience. ဘယ်လိုပြောမလဲဆရာ hydrology ကကြတာ Yeah, so we need you. ဆရာ how subject ပါ ဒါတော့ hydrogeology ဆိုတော့ဒီအောက်ရေ groundwater exploration ပေါ့ဒါလွယ်လို့ပြောရင်တော့မြန်မာဒီပါဠိလိုအနေနဲ့တော့ဇလဘူမိဗေဒလို့လည်းခေါ်ပါတယ်နော်ဒါကွဲနဲ့ဇလဘူမိဇလဆိုတာအမှန်ရေးပါပဲနော်ဒါ hydrogeology နဲ့ဒီ hydrogeophysics နဲ့ဒါဘယ်လိုဆက်ဆက်မှုတွေရှိတယ်နော်ဆက်ဆက်ပြီးတော့မှဒီ instrument နဲ့တိုင်းပြီးတော့မှဒါဒီအောက်ဒီရဲ့အောက်ထဲမှာရှိနေတဲ့ခိုးအောင်နေတဲ့ဒီအောက်ရေကိုဒါဆက်ဆက်ပြီးတော့မှ instrument ရဲ့အကူအညီနဲ့ဒါဒီပြေးပြီးတော့မှဒီအောက်ရေကိုထုတ်ပြီးတော့ဆွဲဖို့ဒီပညာလေးဖြစ်ပါတယ်
သူကကြတော့ဒီoh wait another one yeah this one သူကနောက်ထပ်ဘာယူလာလေးသေးလဲဆိုတော့ဒီပညာရေးနဲ့ပတ်သက်တဲ့အရင်းမြစ်တွေပါလာမယ်ပြီးတော့ဟို tools ပေါ့ career designer သုံးရမယ် career designer တွေပြီးတော့နောက်တစ်ခုကျတော့ဒီ data တွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးအလုပ်လုပ်ရမလဲဘယ်လိုအသုံးချရမလဲဆိုတော့ပါလာမယ်ပြီးတော့ဟိုသူရဲ့အတွေ့အကြုံလေးတွေကိုယူဆောင်လာတာဖြစ်ပါတယ်ဒီသင်တန်းအတွက်ကိုပေါ့နော် I first want to give you some background about this project. There was a CUSO project in 2018, and Kevin Fan was here. He was a volunteer geophysical survey trainer and consultant. Yeah, maybe. So the ဥစားပေါ့ဒီက2018မှာလုပ်ခဲ့တဲ့ CUSO International ရဲ့ project တစ်ခုပေါ့နော်ဒါကြတော့ဟိုဘယ်လိုပြောမလဲ Kevin လုပ်ခဲ့တဲ့ဟာပေါ့နော်သူကကြတော့ volunteer လုပ်ခဲ့တယ်ဒီမှာစေနာဝန်ထမ်းလုပ်ခဲ့တယ်ဘာနဲ့ပတ်သက်ဆိုဘူမိယူပဗေဒနဲ့ပတ်သက်ပြီးတော့စစ်တမ်းကောက်ချက်တွေပြီးတော့သူက trainer အနေနဲ့သင်တန်းဆရာအနေနဲ့လည်းလုပ်ခဲ့တယ်ပြီးတော့အကြံပေးပုဂ္ဂိုလ်အနေနဲ့ဒီမှာလုပ်ခဲ့တယ်ပေါ့နော် So Kevin presented a course on the DC resistivity method. So he had people that he was teaching. He built his own instrument. He collected data. I don't know whether that person she's not here. And then he learned to process and interpret the data. So သူကလည်းဒီမှာနေခဲ့တဲ့6လအတွင်းမှာပေါ့နော်ဒီ DC resistivity method နဲ့ပတ်သက်ပြီးတော့သူကသင်တန်းတစ်ခုလုပ်ခဲ့ပါတယ်အဲ့ဒါလည်းဟိုမှာသင်တန်းပေးတဲ့ပုံတွေလည်းတွေ့ရပါလိမ့်မယ်ပြီးတော့အမှသင်တန်းတိုင်းတာတဲ့ဟာသူရဲ့ကိုယ်ပိုင်ကိရိယာပေါ့ဆိုဟိုဘယ်လိုစီစဉ်ပြီးတော့ပေါ့တိုင်းတာတဲ့ဟာတွေလုပ်ငန်းတွေလုပ်ခဲ့တယ်ပေါ့နော် And here is an example of what he was able to do, and we are going to repeat this in a couple of days. This is taking data at the local park, and these were the data that were acquired. It was a Schlumberger sounding, and then those data were interpreted to give a low resistivity unit, which was interpreted as an aquifer at about 10 meters depth. ဆိုတော့ဒါကြတော့သူပုံမှန်သူကဘိုးကျောင်းဆန်းပန်းချံမှာသွားပြီးတော့တိုင်းတာခဲ့တဲ့ဟာလေးပေါ့သူကကြတော့ဟို sounding ပေါ့ဘယ်လိုပြောမလဲအတန်ပြုတ်ပြီးတော့တိုင်းတာတာလားဘယ်ပြောမလဲဟုတ်ကဲ့ဟုတ် ဒါကတော့မနေ့ကဟို2017တော့မှာပြန်နေလုပ်ခဲ့ပြီးပြီးတာပါနော်ဒီမှာကဒီလိုမျိုးက instrument တွေကိုတောင်းပြီးတော့တိုင်းနေဥစ္စာတိုင်းလို့ရတဲ့ data ကို directly apply လုပ်လို့မရဘူးနော်သူက indirect method တွေနော်ဆိုဝိုက်ပြီးတော့ပဲဒါယူရတာအဲ့မှာတိုင်းနဲ့စက်နဲ့တိုင်းလိုက်တယ်တိုင်းပြီးသားကို data တွေရလာတဲ့ပုံမှာမူတည်ပြီးတော့ဒီအောက်မှာတော့ဘာကြောင့်ကြည့်တယ်ဘယ်အောက်မှာတော့ဘယ်လောက်နဲ့မှာတော့ဒီကြည့်နိုင်တယ်လို့ရကြီးမပြောနိုင်ဘူးနောက်ထပ်အဲ့မှာ cut line တွေအဲ့မှာဟိုဒီလို scale တွေကတော့ဟို log scale ပေါ့နော်သူကဆက်တိုးသွားတဲ့ scale အဲ့လိုဒီ graph တွေဒီပေါ်မှာ plotting ပြန်လုပ်ရပါတယ်တိုင်းလို့ရတဲ့စက်နဲ့တိုင်းလို့ရတဲ့ဟာတွေကို plotting လုပ်ပြီးတော့မှ spot လေးတွေကိုပြန်ဆက်ရတယ်ဆက်ပြီးတော့မှဒီမှာ cut line လေးတွေကျွန်တော်ပြန်ဆွဲရပါတယ်ဆက်ပြီးတော့မှအဲ့မှာကျွန်တော်ပြန်ကပ်လို့ခေါ်တယ် how we can get the graphs အဲ့ဒါလည်းပြန်ပြီးတော့မှ software ပိုင်းနဲ့ computerized ပြန်လုပ်ပြီးတော့မှဘယ်အနက်ကပိုးဘက်ကပုံမှာမှဘယ်နေရာမှာတော့ဒါသူ့ရဲ့ revenue value ကဘယ်လောက်ရှိတယ်ဒါစသဖြင့်တိုင်းမှာလည်းဒီဘက်အစုံလုံးပုံကနေပိုးဘက်ပုံရောက်တဲ့ခါကြတော့မှဒါအောက်နဲ့မှာဒီအောင်မှာရှိနိုင်တယ်ဆိုတာကျွန်တော်တို့က interpretation ချနိုင်တာပါဒီစသဖြင့်ပိုင်းညမှာစလို့တိုင်းတဲ့ data ကိုကြည့်ပြီးတော့ကျွန်တော်တို့က apply လုပ်လို့မရပါဘူးဒါကြောင့် indirect method ကိုခေါ်နေပြပါတယ် Thank you. So the main components then of this GWB project. So after the background that Kevin did, we came back to Canada and we decided to put together a bigger project because the equipment that he built could not see deep enough, and also it was
we're not able to use it to acquire 2D data. ဆိုတော့ Kevin ကဟိုတော့လောက်ခဲ့တဲ့ဒီမှာလောက်လောက်ခဲ့တဲ့ဒီတင်တန်းကိုအခြေခံပြီးတော့သူကနေဒါပြန်ရောက်တဲ့ခါကျသူတို့ပြန်ပြီးတော့ဆွေးနွေးကြတာပေါ့နော်ဆွေးနွေးကြတဲ့ခါကျတော့ 2D ပုံစံမျိုးနဲ့လောက်လို့မရတဲ့ခါကျတော့တေချာလဲအနက်ကြီးကိုလည်းတိုင်းလို့မရဘူးမရတဲ့ခါကျတော့အဲ့နဲ့ပတ်သက်ပြီးတော့မှထပ်ပြီးတော့အစင်းမြင့်ထပ်ပြီးလိုလာတယ်ဆိုတာသူတို့ဆုံးဖြတ်ချက်ချပြီးတော့ဒီ project ဆိုတာဖြစ်လာတာပေါ့နော် In this week we will have opportunity to go back to the park. We'll use the same equipment that Kevin used to help you collect data, but we will at the same time introduce you to the new equipment so you see the modern Syscal system, and we'll take data with both of those systems. ဆိုတော့အဲ့ပန်းချံကိုပဲဒီပထမပတ်တွင်မှာကျွန်တော်ပြန်သွားပါမယ်တောင်လွင်ပန်းချံကိုသွားပြီးတော့မှပြန်ပြီးတော့တိုင်းအဲ့လို Kevin တိုင်းခဲ့တဲ့ပုံစံမျိုးနဲ့ပြန်တိုင်းမယ်အဲ့ဒီအချိန်တပြေးတိုင်းမှာပဲနောက်ထပ်ဒီ set PC အစ်စ်နဲ့လည်းတိုင်းမယ်ပေါ့နှစ်ခုစလုံးတိုင်းကြည့်မှာပေါ့အဲ့လိုတိုင်းကြည့်ပြီးတော့မှဘယ်လိုမျိုးဟို modern bot ခင်မိတဲ့ပုံစံနဲ့တိုင်းတာဘယ်လိုပုံစံကွာတယ်လဲဆိုတာကိုသိအောင်ပေါ့နော်နှစ်ခုစလုံးသူတို့တိုင်းသွားမှာဖြစ်ပါတယ် So with the bigger project, now with the CWB project, this is what we're proposing to do. We're going to teach the fundamentals of DC resistivity so that you understand how the technique works. It's important to have a mental idea, a clear understanding of the physics of what is happening in this experiment. So ပထမဆုံးကကြတော့ဒီ DC experiment နဲ့ပတ်သက်တဲ့အခြေခံကြတဲ့အရာတွေကိုသူသင်သွားမှာအဲ့ဒါမှဒီဟာဘယ်လိုဖွင့်ဘယ်လိုပိတ်တယ်ဘယ်လိုလှုပ်ဆောင်ရတယ်ဆိုတာကောင်းကောင်းသိမှာပေါ့နော် You'll have hands-on use of what is called Jupyter notebooks. This is at the leading edge of scientific or tools for scientific research and communication and reproducibility. You will have access to them and be able to engage with these notebooks to ask questions and to understand the physics. So physics နဲ့ပတ်သက်ပြီးတော့လေဒီပြောတာဒီ Jupyter notebooks ပေါ့နော် Jupyter notebooks ကို right သုံးနိုင်အောင်သူကသင်သွားပေးမယ်အဲ့ကနေတစ်ဆင့်သူကဘာလဲဆိုတော့မေးခွန်းနဲ့မေးလို့ရတယ်ဗာမြတ်ထပ်သိခြင်းလဲဆိုတော့ရှင်းလင်းချက်တွေကိုထပ်ပြီးတော့မေးလို့ရတဲ့ပုံစံမျိုးလေးပေါ့ဘယ်လိုပုံစံမျိုးဖြစ်တော့လာမလို့ကျွန်တော်မတွေ့ဘူးတဲ့ And the other things I've mentioned before, so we'll bring the new equipment, we'll collect field data, we'll interpret the data. That is called inversion. So we're going to spend considerable time so that you understand what the inverse problem is and that you can get the most information out of your data. So နောက်တစ်ခုကျတော့ဒီ modern ခင်မိတဲ့ဒီ DC စက္ကရိယာယူလာမယ်မွန်ပြည်နယ်ကိုတက်လာမယ်ပြီးပါလဲဆိုတော့မွန်ပြည်နယ်မှာရှိတဲ့အချက်လက်တွေကိုကောက်ခံမယ်ကောက်ယူပြီးတော့မှတစ်စင်အဲ့ဒါကိုဘယ်လို interpret လုပ်မလဲပေါ့ပြီးအဲ့ဒါကို inversion ခေါ်တာပါအဲ့ဒါအဲ့ဒီချိန်မှာ inversion က data ရပြီးတော့ data နဲ့ inversion ပြန်လုပ်တဲ့အခါမှာဘယ်လောက်ခက်ခဲတယ်ဘယ်လိုတွေလုပ်ရတယ်လဲဆိုတာကိုသိမြင်လာမှာဖြစ်ပါတယ် As I said, we hope to carry out DC surveys in maybe 20 villages. We're going to provide open source software for data processing and visualization. We want to work with the trainer of trainers, and then we want to drill wells based on those interpretations. ခုနကပြောသွားပြီးတဲ့အတိုင်းပါပဲပေါ့နော်ဒီ survey တွေစစ်တမ်းကောက်ချက်တွေလုပ်သွားမယ်ရွာပေါင်း20လောက်သူခံမှန်းထားပါတယ်အဲ့မှာ data တွေကောက်သွားမယ်မွန်ပြည်နယ်မှာရှိရရွာတွေပေါ့နောက်တစ်ခုကျတော့ open source ကိုလည်းသူတို့က software ပေါ့နော်သူတို့မိတ်ဆက်ပေးသွားမယ်လုပ်ပြသွားမယ်ဘယ်လို process လုပ်ရတယ် data ဘယ်လို process လုပ်တယ်ပြီးတော့ဘယ်လိုရုပ်ပုံဖော်ရတယ်လဲဆိုတာလည်းပါလာမယ်နောက်တစ်ခုကျတော့နောက်ဆက်တွဲတစ်ခုကျတော့ TOD ပေါ့ဆရာဖြစ်ပေါ့ဆရာဖြစ်သင်တန်းထပ်ပေးပါမယ်အဲ့ကနေတစ်ဆင့်နောက်ဆက်တွဲနောက်တစ်ခုကျတော့အဲ့ပုံမူတည်ပြီးတော့ twin တူတာတွေ twin တူခြင်းလုပ်ငန်းတွေစလို့ရတယ်ပေါ့နော် Our plan is got 2 phases. In phase 1 is a 2-week training and courses. This is what we're starting on right now. The course topics are going to be the fundamentals of DC for groundwater, the data acquisition, processing, and inversion, and the use of the software.
ဆိုတော့ဒီတော့ကြတော့ဒီသင်တန်းကိုကြာနှစ်ပိုင်းသူခွဲရပါတယ်ပထမပိုင်းကဒီနှစ်ပတ်ပေါ့ခုကျွန်တော်လက်ရှိစနေတဲ့သင်တန်းတစ်ခုပေါ့နော်ဒုတိယတစ်ပိုင်းကကြာခုနပြောတဲ့ဆရာပြည့်သင်တန်းပုံစံမျိုးသွားမယ်ဟာပေါ့နော်ဒီပထမပိုင်းမှာကျတော့ဒီခေါင်းစဉ်တွေကပါမဲ့သင်တန်းခေါင်းစဉ်တွေကကြတော့ဒီ DC resistivity နဲ့ပတ်သက်တဲ့ဒီ groundwater ကိုတန်းတာတဲ့ဟာကိုဒီအခြေခံအဖြစ်သင်သွားမယ်နောက်တစ်ခုကျတော့ data တွေဘယ်လိုကောက်ခံလဲ data တွေဘယ်လို process လုပ်မလဲနောက်တစ်ခု data တွေဘယ်လိုမျိုးinversion ပေါ့အဲ့လိုလုပ်ဘယ်လို inversion လုပ်မလဲပေါ့အဓိပ္ပာယ်ဖွင့်မလဲနောက်တစ်ခုကျတော့ software ကိုဘယ်လိုသုံးမလဲဆိုတာတွေပါပါမယ် To do this, to accomplish this, we're going to make heavy use of Jupyter notebooks. So they're going to look something like this. So you're going to open up your computer and there's going to be a notebook in which you have the option to click different buttons and to use slider bars and to get images out and to ask questions about the process. So process နဲ့ပတ်သက်ပြီးမေးခွန်းမေးလို့ရတဲ့ Jupyter notebook ဆိုတာကသူကကျတော့ application တစ်ခုပေါ့ application ဆိုတာဒီလိုပုံစံမျိုးဖြစ်ပါလိမ့်မယ်တဲ့ရွှေ့လို့ရမယ်အမှာ click ပြီးတော့စာရိုက်ထည့်လို့ရမယ်မေးခွန်းတွေမေးလို့ရမယ်ဒါမျိုးဒီပုံစံမျိုးလေးပေါ့နမူနာပြထားတာJupyter notebooks လို့သုံးတာပေါ့နော် Also part of the phase 1, an important part, are the field surveys. So here's the new equipment. It's the Syscal system, and it's got 72 electrodes on it that can acquire either the electric potentials or deliver current. So that is going to be the system, and we're going to tell you how the system works, how to collect the data, and then also how to process and interpret the data. ပုံမှန်တွေ့နေတဲ့ဒါကတော့အခုရောက်ရှိတဲ့ set အသစ်ပေါ့နော်ဆိုတော့ဆရာနည်းနည်းရှင်းပြပေးမလားဘယ်လိုလုပ်တယ်လဲဆရာအဲ့ဒီမှာဒီ resolution survey မှာဆိုရင်တော့သူက current electrode က2000ကြည့်ပါတယ်တစ်ခုက positive လွှတ်ပေးမယ်တစ်ခုက negative ပေါ့ဒါလူတိုင်းသိကြပါတယ်များသောအားဖြင့်ဒီ charge ဒီ positive to negative charge ကိုတွားပါမယ်အဲ့ဒီ current လွှတ်လိုက်တဲ့အချိန်မှာဘေးမှာက potential electrode 2000ရှိပါတယ်အဲ့ potential electrode 2000ကိုမှပုံပြီးတော့သူလည်း positive နဲ့ negative ရှိတယ်အဲ့ဒီကနေဒီ current ကလွှတ်ပေးလိုက်တဲ့အခါမှာဒီ potential difference potential ခြားနားချက်ပေါ့ဘယ်လောက်ရှိတယ်ဆိုတာလေးကိုကျွန်တော်တို့ကပြန်ပြီးတော့တိုင်းတာပြီးမှတ်ရအောင်ပြီးလို့ရှိရင်အဲ့ဒီမှာ potential electrode နဲ့ current electrode ကသူက current electrode ကိုအသိထားတယ်ထားပြီးတော့ potential electrode ကိုပဲချွတ်ပြီးတော့တိုင်းနေပြီးတနည်းရှိပါတယ်နောက်တစ်ခုကတော့ဒီ potential electrode ကို current electrode ကိုသူတတ်မှတ်တဲ့ဟွာဝင်သူ့ကိုကြည့်ပြီးတော့နှစ်ခုလုံးကိုရိုင်းကျွေးသွားတဲ့ဒီဆိုပြီးတော့နှမျိုးရှိပါတယ်အဲ့ဒါကိုဝန်နာနဲ့ဆက်လိုက်ပါကြရဆိုပြီးတော့ကျွန်တော်တို့ကပြန်ခွဲပါတယ်နောက်ထပ်နီးတွေလည်းရှိသေးတယ်ဒါကိုလို့အစိုက်ဖြစ်ပြီးပေါ့ဒါတော့ geophysics ဟိုသာလက်သက်တွေကြာတယ်အဲ့ဒီမှာကြာတယ်ဆရာပြတာပြင်ရပါ Based on this one. An important part of our course is also going to be looking at case. Don't turn this on. Okay. At case. It's okay. Was okay. At case histories. Not sure where that's coming from. We're going to be looking at case histories. These are important for many reasons. Let me first of all tell you what a case history is. Maybe now try it, see if that works. If I'm over here. So here's a... Sorry. Is it okay again? So here is a case history images that you're going to see. Every time we do a geophysical experiment or we have a problem in which geophysics used, the way to understand how geophysics has been used is through this case history. So the first element is what's the problem? So in this case, it's a hydrogeologic problem. You want to find out something about where the aquifer is. The second thing is which physical property do we use? In our case, for DC resistivity, it's the electrical resistivity.
Then we go out and we collect data. It's a survey. So we're going to use a DC resistivity survey, maybe with a Syscal system. Then we could plot those data up and just view them. We could process them or invert them to get now a picture of what's underneath the ground. And then we interpret that. So now to do that, we'd have to interpret in terms of groundwater hydrology, say, oh, maybe the aquifer is at a certain depth. And then we have a synthesis to decide, okay, how well did we do? That means maybe having drilled a borehole and seeing, oh yeah, it was there where they said, or it wasn't. So everything that we do can be captured in a case history, and we're going to be using those a lot, especially with your data in Mon State, to make case histories. And you as students will be developing these case histories as we go through. So case history သူပြောတာကြတော့လေ case history ကြတော့ဒီကျွန်တော်တို့မှာရှိနေတဲ့ information ကိုသုံးပြီးတော့ပဲကျွန်တော်တို့လေ့လာစမ်းစစ်မှုလုပ်တာပေါ့နော်ပထမဆုံးကြတော့ကျွန်တော်တို့သူဘာပြောလဲဆိုတော့ပြဿနာပါလဲဘယ်ဟာပြဿနာဖြစ်နေတာလဲပေါ့အဓိကပြဿနာကိုကျွန်တော်ရှာဖွေဖော်ထုတ်တယ်ဒါသိသွားပြီဆိုကျွန်တော်ဘာကိုသုံးမလဲဆို DC ကိုပဲသုံးမလားဒါမှမဟုတ် Syscal system ကိုပဲသုံးမလားဆိုတဲ့ပုံစံမျိုးလေးတွေကျွန်တော်တို့ဘယ်ကိရိယာကိုသုံးပြီးတော့စမ်းသပ်မလဲနောက်တစ်ခုကကျွန်တော်တို့ကွင်းဆင်းမယ်စစ်တမ်းကောက်မယ်ပေါ့စစ်တမ်းကောက်ပြီးရလာတဲ့စစ်တမ်းတွေကိုကျွန်တော်တို့ data နည်းနဲ့ပြောင်းမယ် data ထဲထည့်တယ်အဲ့ data မှတစ်ဆင့် process ပြန်လုပ်တဲ့ခါကျတော့ရုပ်ပုံလေးတွေပေါ်လာအောင်ရုပ်ပုံလေးပေါ်လာတဲ့ခါနောက်ဆုံးဒီ interpretation ကြတော့ဘယ်လိုဒိတ်ပဲဖွင့်မလဲပေါ့ဒါဆိုရင်ဘယ်နေရာမှာရေရှိနိုင်တယ်ဘယ်နေရာမှာဘယ်လောက်အနက်မှာရှိမယ်ဘယ်လောက်အနက်မှာရေအောင်လွှာရှိမယ်ဒါမျိုးတွေကျွန်တော်တို့ဘယ်လိုပြောမလဲသိရှိလာနိုင်မယ်နောက်ဆုံးရဲ့ result ကပေါ့နော်နောက်ဆုံးကကြတော့ကျွန်တော်လောက်လာတဲ့အလုပ်ဒါတွေအကုန်လုံးဘယ်လောက်ထိအောင်မြင်မှုရှိတယ်လဲဆိုတဲ့ဟာပေါ့ဒါဆိုရင်ကျွန်တော်တို့ဒီ case history ကိုလုပ်တဲ့ခါကျရင်လည်းဘယ်လိုလုပ်ရမလဲဆိုရင်မွန်ပြည်နယ်မှာရှိတဲ့အခြေအနေကိုပဲအခြေခံပြီးတော့လောက်ရမှာဖြစ်တယ်ပေါ့ဘာလို့ဆိုမွန်ပြည်နယ်ရဲ့ဒီမြေပြင်နေထားပုံမူကြည့်ပြီးတော့လောက်ရတဲ့ပုံစံကိုပြောတာပါThat was brilliant. I didn't mean to talk so long. I forgot it needed translating. And okay, so we've got the field surveys, the case histories, okay, and then an important part is the trainer of trainers. I'll come back to that right in 2 slides. So တော့ကြတော့ပေါ်ကြတော့ဒီကွင်းစင်းပြစစ်တမ်းကောက်ချက်ဟာပါမယ်အဲ့မှာကျတော့ဘာလုပ်ရမလဲဆိုခုနပြောသွားတဲ့အတိုင်းနောက်တစ်ခု case history ပါမယ်နောက်ဆုံးကကျတော့ TOT ပေါ့ trainer of trainer What are the learning goals that we want you to have? This is important. If you're going to attend a course and if we're going to teach a course, then we should be explicit about what it is we want to train you for. So လာတက်တယ်သူတို့လည်းသင်ပေးတယ် class ပေးရဆိုတော့ဒါပေမဲ့သူကဘာကြောင့်သင်ပေးရလဲဘာတွေကိုသင်ပေးရမလဲဆိုတာတော့ကျွန်တော်တို့သတ်မှတ်ရတာပေါ့နော် So here's our goals. ဒါကျွန်တော်တို့ရဲ့ email ချက်တွေပါ So the first is really establishing that relationship between groundwater and electrical resistivity. So electrical resistivity နဲ့ဒီမြေအောက်ရေနဲ့ဒီနှစ်ခုဆက်စပ်မှုကိုလောက်ရမှာပေါ့နော်ပြရမှာဖြစ်တယ်The DC resistivity experiment. What is it? What is actually happening? How do I think about it? How do I understand it? Because if you understand it, then you can apply it properly. So ဘယ်လိုမျိုးနားလည်လဲကိုဘယ်လိုသိတယ်လဲဘယ်လိုနားလည်မှတန်လည်တာဘယ်လိုမျိုးဆက်ပြီးတော့အသုံးချလို့ရမလဲဆိုတာပါလာမှာပေါ့နော်ဒီ DC resistivity နဲ့ပတ်သက်ပြီးစမ်းသပ်ချက်တွေလောက်ရမှာဖြစ်တယ်And we'll choose different arrays, different ways of acquiring the data for different geologies. So ဘူမိနဲ့ပတ်သက်တဲ့ခေါင်းစဉ်များစွာတဲ့ကနေနီလန်မျိုးစုံကိုသူရွေးချယ်ပြီးတော့သူကတင်ပြသွားမှာဖြစ်ပါတယ် Importantly, we're going to train you on the Syscal instrument, how to acquire the data and how to process the data. Syscal instrument ပေါ့ဘယ်လိုပြောမလဲအဲ့ဒါကျတော့ Syscal လို့ပြောမှာနော် Syscal instrument ကိုသုံးပြီးတော့ data ဘယ်လိုမျိုးစုမလဲ data ကိုဘယ်လိုမျိုး process လုပ်မလဲပေါ့ဒါတွေပါမယ် And we're going to train you on how to invert data for a 1D Earth where the Earth is just layered
and how to train you for a 2D Earth when things change horizontally. နောက်တစ်ခါကျတော့ data ကူးပြောင်းခြင်းပေါ့ data ကူးပြောင်းခြင်းမှာကျတော့နှစ်မျိုးလုံးသင်သွားပါမယ်တဲ့ 1D 1 dimension နဲ့ 2D ပေါ့ 2 dimensions နှစ်ခုစလုံးဒီပထဝီအနေထားကိုပြနိုင်အောင်ပေါ့နော် When working with any data and inverting it, there's multiple outcomes or potential solutions that could happen. So the solutions have a degree of non-uniqueness that is associated with that, and you have to recognize this for the there are limits to the interpretation. So we want to talk about that and the realities of getting information from your geophysical data. Sorry, that was a bit big. Explain to non-unique. Oh, non-unique. A non-unique problem is one in which there is two answers or more. So if I gave you the question x plus y equal 1, what is the answer? ဆိုတော့သူကကျတော့ထွက်လာမဲ့ solution တွေကဟိုဘယ်လိုမလဲတစ်ခုတည်းတသက်မှတ်တည်းဖြစ်မှာမဟုတ်ဘူးပေါ့ပြောချင်တာဖြေကကွဲနိုင်တယ်လို့ပြောချင်တာပေါ့ဒါဆိုရင်ဘယ်လိုမလဲ x plus y equal to 1ဆိုရင်ဘာဖြစ်မလဲလို့သူကပြန်မေးပါတယ်ကျွန်တော်တို့သိမကြွအောင်တော့ Yeah, what's x, what's y? ဒါဆိုဘာ y ဘာက x ဖြစ်မလဲသူရဲ့အဖြေကပြောပြကြည့်ပါ x ကဘယ်လောက်ဖြစ်မလဲ y ကဘယ်လောက်ဖြစ်မလဲ x plus y equal to 1ဆိုရင်လည်း I don't know. Okay. What's the solution? What's x and what's y? X plus y is 1. Okay. Okay. Okay? Maybe 60-40. The 60% and 40%. Yeah. X plus y equal 1. As y ရဲ့ဥစ္စာဘယ်လောက်ဖြစ်မလဲတန်ဖိုး x ရဲ့တန်ဖိုးဘယ်လောက်ဖြစ်နိုင်မလဲတဲ့အများကြီးဖြစ်နိုင်တယ်ပေါ့ Somebody, give me a solution. X plus y is equal to 1. What's x? What's y? ဖြေရလား Yes. Many answer. Good. X is minus 1. Y is 2. Perfect. 1 plus 1 answer. Any answer. Yeah, exactly. So x could be 0 and y could be 1. X could be minus 1 and y could be 2. So it's many solutions. So it's non-unique. so တသက်မှတ်တယ်မရှိဘူးပေါ့အဖြေကတသက်မှတ်တယ်မရှိဘူးအဖြေကမျိုးပြောင်းနိုင်တယ်ပေါ့မျိုးရှိနိုင်တယ်ဆိုတဲ့ဟာသူပြောတာပါ And this is perhaps our biggest mission, and that is sustainability. Because it's one thing for us to come in and give a course and tell you lots of stuff, and you get excited, and we go home, and you forget, and nothing happens. so သူကဒါနောက်ထပ် TOD ဆိုတာကြာနောက်ထပ်ပိုကြီးတဲ့ဟိုရီမိုင်းချက်တစ်ခုပေါ့သူတို့လာတယ်သင်ပေးတယ် okay ဟိုစိတ်လှုပ်ရှားစွာနဲ့လောက်ကြရတယ်ပေါ့သူတို့လည်းပြန်သွားတယ်အကုန်မေ့သွားတယ်ဘာလုပ်လို့ရလဲ Right? Okay. Happens. So we don't want that. အဲ့လိုမျိုးတော့မဖြစ်ချင်ပါဘူးတဲ့ What we want to do is to train you. We want to find people in this audience who can become experts, who can become specialists, who can become the local resource for this experiment. ဆိုတော့ဒီမှာဒီခန်းထဲမှာရှိတဲ့လူတွေစီကနေပဲကြံရှိစေချင်တာကဘာလဲဆိုတော့ကျွမ်းကျင်ပညာရှင်တွေကိုကြံရှိစေချင်တယ်ပေါ့သူခြံခဲ့ချင်တာပေါ့ကျွမ်းကျင်ပညာရှင်တွေကို And there's two types of people, and maybe one person can do both, but here's the first, that we want to identify and train people to become local experts in the acquisition of data with the SysCal system. So you will become an essential part of any field crew that goes out into the villages to collect data. so ဒီမှာကျတော့ပညာရှင်နှစ်ရက်
ပုံစံမျိုးထွက်လာနိုင်တယ်ဒါမှမဟုတ်လေတူတဲ့ပဲပညာနှစ်ခုစုံကျွမ်းကျင်တဲ့လူလည်းဖြစ်နိုင်ပါတယ်တဲ့ပထမတစ်ခုကကြတော့ဒီ data တွေကိုစုဆောင်းတဲ့ data ရှာဖွေပြီး data စုဆောင်းတဲ့ပုံစံပေါ့သူကကြတော့ဘာဖြစ်လာမလဲဆိုတော့နယ်တွေဆင်းမယ်ဆိုရင်တော့သူကအဲ့ဒီအဖွဲ့ပေါ့နယ်ဆင်းတဲ့အဖွဲ့ပြီးနယ်ဆင်းပြီးတော့ data ကောက်တဲ့အဖွဲ့ရဲ့ခေါင်းဆောင်ဖြစ်လာနိုင်မှာပေါ့သူအဲ့လိုကျွမ်းကျင်ပညာရှင်တူဖြစ်လာနိုင်တယ်ပထမတစ်ပိုင်းပေါ့နော် And for that you have Max as a teacher. Max knows more about field acquisition than anybody I know, and he will teach you how to use the instrument and how to think when things go wrong in the field. What do I do? How do I fix? So နေဦးစင်းနဲ့ဘာတွေကဟိုဘယ်လိုလောက်ရလဲဆိုတာသူက Max ကပိုသိတာပေါ့နော် Max သူသိထားတဲ့လောက်ဒီ Max တက်ကိုဘယ်သူမှပုံမသိဘူးဆိုတော့ तू ကတော့အတတ်နိုင်ဆုံးတော့ဒီဟာဒီပညာရပ်နဲ့ပတ်သက်ပြီးတော့အကုန်လုံး तू ကသင်ပေးသွားမယ်ပေါ့ဘယ်နားမှာဘယ်လိုဖြစ်တယ်ဆိုရင်ဘယ်လိုပြုပြင်ရတယ်ဘယ်လိုမျိုးလှုပ်ဆောင်ရတယ်ဆိုတဲ့ဟာတွေအကုန်လုံး तू ကသင်သွားပေးမှာဖြစ်ပါတယ် After you have collected the data, then you need to process it. You need to convert it to find out what that resistivity structure is. So resistivity ပုံစံကိုပုံဖော်မဲ့ဟာပေါ့နော်ဒါကြတော့ data တွေရလာတယ် figure ရတဲ့ data တွေကိုသုံးချပြီးတော့ process လုပ်မဲ့အပိုင်းဖြစ်သွားတယ်ဒုတိယအပိုင်းကကြတော့ And that takes also training. So we want to have people who become expert in that data processing. So အဲ့ဒီကလည်းသူကလည်း training လိုအပ်ပါတယ်အဲ့လိုမျိုး data process ဘယ်လိုလုပ်ရတယ်လဲဆိုတာကိုလည်းသင်တန်းပေးဖို့လိုအပ်ပါတယ်အဲ့မှာလည်းကျွမ်းကျင်ပညာရှင်လိုပါတယ် And one of the challenges is that the geophysical inverse problem is basically non-unique. So you're always faced with that fundamental problem of x plus y equal 1. And how do I put information in to get out an answer that is geologically, hydrogeologically sound? အဲ့ inversion မှာတွေ့နိုင်တဲ့ပြဿနာတွေကじゃခုနလိုမျိုးပေါ့ non unique ဆိုတော့တသမတ်ထဲမထွက်တဲ့အဖြေကြောက်လေခုန x plus y equal to 1ပုံစံမျိုးပေါ်မူတည်ပြီးတော့အဲ့ထက်မှာကိုရတဲ့ data information ထည့်ပြီးတော့ဘယ်လိုမျိုး interpret လုပ်မလဲဘယ်လို inversion လုပ်မလဲဆိုတာအဲ့ဒါကတော့အခြေခံပြဿနာတွေတော့ကြုံတွေ့ရလိမ့်မယ်ဒီ process လုပ်တဲ့အပိုင်းမှာကြတော့လေ So what's our schedule? ဒါကြတော့ Day 1, change ရပါ we're going to do some background. Kevin is going to provide right after lunch. We'll do the background. We'll talk a bit about the basics of DC resistivity. And the big mission for today, if we can do this, we are in very good shape. And that is to be able to get you to download your first notebook. So we have to do some work on your computers. We have to load software on. We have to make sure that we've got internet connections. This is going to be a little bit consuming, but if we do it, we can have a big check mark. So နောက်ဆုံးဒီမှာပထမဆုံး day 1မှာကျတော့ background ပါမယ်သမင်းစားပြီးရင် Kevin ကဆက်ပြီးတော့သင်သွားပါမယ်ပြီးတော့ဒီ DC ရဲ့အခြေခံတွေပါလာမယ်ပြီးရင် notebooks ခုနပြတဲ့ software လေဟို application ကိုအဲ့ဒါကို computer ထဲမှာ download လုပ်မယ်ပြီးတော့ဘယ်လိုသုံးမလဲ internet တော့လိုလာမယ်ပေါ့ဒီဟာလုပ်နိုင်မယ်ဆိုတော့ဒီနေ့လုပ်ပြီးသွားမယ်ဆိုတော့အရင်ကောင်းပါပေါ့နော် How many people here have laptops? laptop ဘယ်နှယောက်ရှိပါသလဲဒီဖွဲ့ထဲမှာ All DRD? တရားကြီးအများကြီးရှိတယ် For the university? During my lunch break, I will bring. Okay, perfect. That's perfect. Because we'll need laptops, we're going to download software, and get your first app up and running. If we can do that, that's a huge accomplishment. So တကယ်ကိုအကြီးမားဆုံးတကယ်ဒီနေ့အတွက်အကြီးမားဆုံးအောင်မြင်မှုဖြစ်မှာပေါ့နော်အဲ့ကဲအဲ့ဒီ apps ကိုအဲ့ဒီ application ကိုကျွန်တော် download လုပ်ပြီးတော့ computer နဲ့စသုံးပြီးဆိုတော့ねဒါပထမဆုံးသုံးမဲ့ application တစ်ခုပေါ့ We're going to then talk about soundings, DC resistivity equipment, and we're going to collect data in the park. ဒုတိယရက်မှာကျတော့ soundings လုပ်မယ်ပြီးတော့ DC equipment ကိုဘယ်လိုသုံးလဲဆိုပြသွားမယ်နောက်တစ်ခါ data collection ပန်းချန်သွားပြီးတော့ကျွန်တော်တို့ data သွားကောက်ကြမယ် We'll talk about parametric inversion. I believe that the
software that the national DRD is using is a parametric software inversion. We'll talk a little bit about that and that approach, but we will also talk about a general inverse theory to invert DC resistivity data. parametric ကဘာဖြစ်မလဲ What is parametric? Parametric have parameters, like you're looking for layers and resistivities. Oh. Layer လေးထွက်မဲ့ပုံစံ parametric က inversion ပြီးတော့နောက်အဲ့ DC1D inversion ကိုမိတ်ဆက်သွားမယ်ပေါ့အဲ့ဒီမှာ day 3 မှာ So in a parametric handouts in a parametric inversion, you have a certain number of layers. Let's suppose you have 3, and then you've got 4 resistivities. Each layer has got a resistivity, and then there's a resistivity of the basement. So there's 7 parameters. Are there parameters like variable, like X, Y, Z? ရှင်းပြလို့ရအောင် parameter ဆိုတော့လွှာလိုက်ထွက်လာမှာလား So we can introduce on that Just say you specify Yeah. the number of layers. We're going to we specify, will yeah, discuss it later in Yeah, we'll day 3 discuss this later. But this is what you're doing, I believe, at the national DRD. The results that we have seen for your Mon state, where we have a number of vertical electric soundings, look like they're interpreted that way. ရုံးချုပ်မှာအဲ့ဒါတော့လောက်ထားပြီးသားရှိတယ်တဲ့ဒီဟာဒီရုံးချုပ်မှာလေဒီမွန်ပြည်နယ်နဲ့ပတ်သက်တဲ့ data တွေကိုလောက်ထားပြီးသားရှိတယ်တဲ့အဲ့ဒါဘယ်လိုပုံစံမျိုးဖြစ်နေလဲဆိုတာအဲ့ဒါကိုကြည့်လို့လည်းရနိုင်တယ်ပေါ့နော် We're going to show you a different way of working with data that will allow you to tackle complicated problems. ဆိုတော့ဘယ်လိုမျိုးဒီရှုပ်ထွေးတဲ့ပြဿနာတွေဖြေရှင်းမှုအတွက်ကို data ဘယ်လိုမျိုးကောက်ရမလဲဆိုတဲ့နည်းမျိုးစုံကိုသူတို့သင်သွားပါလိမ့်မယ် Because this parametric inversion won't allow you to invert if you have 2-dimensional earth structures. not allowed to Not have allowed, yeah. so It's အဲ့ too complicated. parametric inversion ကကြတော့ 2D ပုံစံမျိုးထွက်မလားပေါ့ 2D result မထွက်ဘူးပေါ့သူပြော We will now start to look at more complicated earths, so where you have lateral variation, and that will introduce the need for profiling, something called electrical resistivity tomography, ERT, that's 2D DC resistivity, modeling and inversion. ရလားဆက်ရလား profiling Just ကပါ say imaging instead of tomography. Imaging. modeling is imaging right Yeah, imaging. images what is profiling though how do we Oh, translate? profiling is you're I know just moving profile. along. So in a profile, you have like a Schlumberger, and you just like move along. Not just one point, but many points. ဆိုတော့တနေရာတဲ့တိုင်းတာမ profiling ကိုကျွန်တော်အဓိပ္ပာယ်မပြန်တက်တာလေမြန်မာလိုဆိုတော့တနေရာတဲ့မှာတိုင်းတာမဟုတ်ဘဲနဲ့အဲ့လိုရွှေ့ပြီးတော့တိုင်းသွားတာကိုသူပြောတယ်လို့ပြောတယ် That's yesterday you showed me profiling and inversion. Yep. Two pictures. Yeah. And there was a picture up here Yeah. that showed earlier. Yeah. It gives you a cross section. သူမလေးကပြတယ်ဒါ Gives you a cross ဒါ section. horizontal ဒါက inversion position ပြတယ် ပုံနှစ်ပုံ လမ်းကြောင်းလေးတွေအသိနဲ့လမ်းကြောင်းတွေမျိုးစုံ ဘယ်လိုပြော Yeah. So then we're Okay. going to do we'll do field collection at some site, okay, and then invert the data. ပြင်စမနေမှာကြတော့အဲ့ကွင်းစင်းပြရတဲ့ data တွေကိုစုမဲ့ပြီး inversion လုပ်မယ် So that's week 1. I don't probably we're going slowly, so some of this might actually be in part of this week, but the last week we plan to review, do more training of the TOTs, go to another field data set, and develop some case histories. နောက်တစ်ခုကျဒီနောက်ဆုံး6ရက်မြောက်မှာ
time မှာကြာတော့ပေါ့နော် revision ပြန်လုပ်မယ် review လုပ်မယ်ပြီးရင်နောက်ထပ် fee data ကောက်တဲ့တစ်ခုပြန်စမယ်ပြီးတော့နောက်တစ်ခုဘာလဲဆိုတော့ TOD အတွက်ကိုဘယ်သူတွေကိုဘာတွေရွေးရမလဲဆိုတဲ့ဟာမျိုးတွေသူတို့စဉ်းစားမယ်ပြီးနောက်တစ်ခုက case history ဆိုခုနပြောတဲ့ case history ကိုထပ်ပြီးတော့ပို့ကောင်းအောင်ဘယ်လိုမျိုးလှုပ်ဆောင်နိုင်မလဲဆိုတာထပ်ပြီးတော့လုပ်သွားမယ်ပေါ့ schedule ပေါ့လုပ်ပဲ6ရက် schedule Oh yeah, so there's a weekend here. We don't work on the weekends. စနေတင်းတင်းတွေတော့ပိတ်ပါတယ်တဲ့ So that's sort of the end of the introduction. So why don't you show and this gives before? you show this before an idea of what our goals are and what we plan to do for 2 weeks. So you should have shown us before this one. တမ parametric တို့ဘာလို့ပါဒီမှာပုံထွက်လာစားရပြပါလားလို့ဒီပုံကိုလို့ခုန So these are little icons that kind of help us think, okay, what section are we dealing with? So the next that's going to come up, we're going to give some background on the DC resistivity, just give some background on the experiments and what has been happening. And sorry. Yeah. So ဒါကတော့ကျွန်တော်တို့သူ့ရဲ့ပုံစံလေးတွေပေါ့သူလုံးမဲ့အပိုင်းရဲ့ဥစ္စာတွေပေါ့ဟို logo လေးတွေပေါ့ so ပထမဆုံးကဒါထမင်းစားပြီးလာမဲ့ဟာကျတော့ DC resistivity နဲ့ပတ်သက်ပြီးတော့လုံးမဲ့ဟာ background လေးကိုရှင်းပြသွားမှာပါ And then we'll do soundings, which is what you typically do. You have vertical electric soundings where you assume the Earth is one-dimensional and then you just try to find deeper. Yeah. လောက်ပါအောင် sounding ကို sounding ကိုဇာတ်နဲ့ရှင်းပြပါ It's like drilling at one point. Yeah. You're only drilling one တက် point. နဲ့ကျွန်တော်တို့အဲ့မှာ luminous survey တိုင်းတော့မယ်ဆိုရင်ဒါကတော့ကျွန်တော်ပြောခဲ့လို့ current electrode တွေ potential electrode ဟို sounding ဆရာ sounding အဲ့ဒီကနေမှသူကနေလွတ်လိုက်မယ် current ကိုလွတ်လိုက်ပြီးလို့ရှိရင် is it DC ဒီ receiver မှာဆက်မှာဒီ sounding အနေနဲ့ဟို current ကနေ positive ကနေ negative ကိုလာတဲ့ response ပေါ့အဲ့ဒီဥစ္စာလေးကိုစက်ကပြန်ဖမ်းမယ်ဖမ်းလို့ရှိရင်အဲ့ဒီကနေမှသူက data တွေဘယ်လောက်ရှိတယ်ဆိုတာဒါဥပမာဆိုရပါလို့ current electrode တစ်ခုက9မီတာထားရတယ်အလားတူပဲဒီ current electrode နဲ့ he's potential electrode ကလည်း explaining 9မီ DC တာထား resistivity is a အဲ့ဒီမှာ current ဆိုရင် current response still ဆော sound င်းကနေပေါင်းပြီး sound is also like the နောက် same ခါနောက်ဆက်ရွှေ့ရင် just the ဟိုမှာ10မီတာ yeah ကွာဝေးရွှေ့လိုက်လို့ and how far and positive and negative တိုင်းတာမှတ်သားခြင်းပဲဖြစ်ပါတယ် yeah fees up And then we will do field surveys. So here's where we'll talk about equipment, go collect data. Once you, okay. Once you collect the data in the park, then we want to come back and invert it to find what the resistivity structure is. So we'll first use a code that is similar to what the national DRD is using. So ဒီနေပြီးတော့မလုပ်နေရုံကျုံမှာတုံးနေတဲ့ပုံစံမျိုးပေါ့နော်ဒီလိုပုံစံမျိုးကွင်းစင်းမယ်ကွင်းစင်းပြီးရလာတဲ့ဟာကို parametric inversion ဆိုဒီလိုပုံလေးနဲ့ထွက်လာမယ်ဒါဆိုရင်ဒီရုံကျုံမှာတုံးတဲ့ပုံစံမျိုးလို့ပြောပါတယ် Then to get more complicated and realistic, we will bring into we're going to talk about inversion. So there's both a linear part and then a non-linear part. The DC resistivity is sitting up here in the non-linear part. So linear ကျတော့ line နဲ့သွားတဲ့ဟာကိုပြောတာနော် line နဲ့ပေါ်တဲ့ graph တွေထွက်လာမယ် inversion ပုံစံမျိုးနောက်တစ်ခုကျတော့ non linear ဆိုတာ line မဟုတ်တဲ့ဟာလား သူကကျတော့များသွားတယ် line နဲ့ line ရဲ့တမ်းသူက cut ပေးပါတယ်ဒီကော curve တွေများတဲ့ဟာဟုတ် And then we will do the 2D electrical resistivity tomography so we get out the cross-section images. နောက်ဆုံးမှာကျ ERT ဆိုတဲ့ဒီဟို electro resistivity ဟုတ်အဲ့ပုံစံသူက 2D ပေါ့နော် Yeah. နော် 2D graph ကိုရမှာပေါ့ So that's our plan. I guess we will now break for lunch and then reconvene at 1:15 1:15. And then we'll start with the background and we're going to see if we can transfer or to load
some notebooks onto your machines. ဆိုတော့ဒါဗီသမင်စားမယ်တနားကြီးလို့တနားကြီး15ပြန်လာမယ်ပေါ့နော်အဲ့ဒါပြီးတော့ခုနပြောတဲ့ application ကို download ကြည့်မယ် computer ထဲကိုထည့်လို့ရမရဆိုစမ်းလုပ်ကြည့်ကြမယ်ပေါ့နော် We have 3 extra computers that can be shared. 3 yeah သူတို့မှကျတော့သုံးလို့ရတဲ့ computer 3လုံးတော့ပါလာမယ်သူတို့စီမှာ3လုံးရှိမယ်ပေးလို့ရတယ်ခြံခဲ့မယ် computer ပေါ့ Let's, oh yeah.